ਜਿਹਾ ਮੈਂ ਇਸ ਵਾਲੇ ਬਹੁਤ ਭਿੱਖਾ ਬਣਾਇਆ ਅਤੇ ਦੋ ਛੇ ਵੀਹ ਜਾਇਆ ਤੂੰ ਮੈਂ ਜਿਸ ਸਟੇਸ਼ਨ ਆਇਆ ਅਤੇ ਲੋਕ ਆਹ ਮੈਂ ਤਾਂ ਖੋਜੀ ਪਿਆ ਜੋ ਜਾਇਆ ਹਲੋ ਗੁੱਡ ਮੋਰਨਿੰਗ ကျွန်တော်အနေနဲ့ဒီတင်တန်းကိုအချက်ပြရတယ်ဒီနေ့ဝမ်းရောက်ပြီးပါတယ်အဲ့ဒီနေရာမှာကျွန်တော်ပြင်ဆင်ထားတာတွေလည်းရှိပါတယ်အဲ့ဟာတော့ဒီမှာစတယ် ကျွန်တော်တို့ပြုချက်တိုင်းမကုန်းတက်ဘူးမကုန်းတက်တဲ့ခါကျတော့စာရွက်နဲ့တအားလို့တမိလို့ဘလို့မှမမေ့နိုင်အောင်စာရွက်နဲ့ထားတယ်ဒါကိုမော်နီတာတွေလာပြီးတော့ကျောင်းသားကျောင်းသူတွေတာသမီတွေတယောက်တည်းရစီဝေးပေးပါဝေးပေးပြီးတော့ခါကျပါတယ်ကျွန်တော်တို့အဆင်စင်စကြရအောင် ဒီနေ့ဒီချိန်မှာကျောင်းသားကျောင်းသူတွေကိုပြန်သားပို့ချမယ်ဥကတော့ဥနာမင်းကတော့လျန်ဘွိုင်းလို့ခေါ်တယ်။သူကမကုန်တင်နာမင်းကတော့ဥအင်စွမ်းမြန်လို့ခေါ်တယ်။လူငါးအနေနဲ့ကတော့ကားပစ္စည်းရောင်းတယ်။ဟိုဆိုင်နာမင်းကတော့ဇိုဆူနီကားပစ္စည်းဆိုင်။တမီးတို့တင်ဦးမှာတော့ဇိုဆူနီတန်ဆိုင်ဆိုတာလည်းတင်ဦးလိမ့်မယ်။ဟိုလက်ပါချောင်းအဲဟိုဒွေးချောင်းသွားတဲ့လမ်းမှာလေ။အဲလမ်းမှာတော့ဆိုင်ဆိုင်ရှိတယ်။စမှုလုံးမှာတန်ဆိုင်တဆိုင်ရှိတယ်ကားပစ္စည်းဆိုင်အဆိုင်ရှိတယ်အဲသဘောကတွားပြတာတော့မဟုတ်ဘူးเนาะလုပ်ငန်းကိုပြောပြတာပါအိမ်ကတော့ရန်နေဆိုရင်10လောက်ပွားတယ်ဟိုအရှင်းမှာပါဟောတုံးထက်အမြင့်ဆုံးလည်းဖြစ်တယ်အသေးဆုံးလည်းဖြစ်တယ်အိမ်ရှင်တော့အမားနိုင်ဘူးနာမည်မှာတော့အိမ်တော့မသက်အိမ်တော့နာမည်မသက်သေးဘူးဘာကြောင့်လဲဆိုတော့အဲ့ဒီအိမ်ကိုရောက်တာကဟိုအချိန်ကာလတစ်ခုချောင်းရောက်လာတယ်ဆိုတဲ့ခါကျတော့အဲ့ချိန်မှာအဲ့အိမ်နာမည်တက်တယ်အဲ့အိမ်မှာနေတာတိတာနဲ့ဆိုင်မတိတာတော့ဘူကောင်းတဲ့အချိန်မို့လို့အိမ်နာမည်ကိုလည်းအခုမပေးသေးဘူးအိမ်တက်တဲ့ပွဲလည်းအခုမလုပ်သေးဘူးကိုယ်အိမ်လိုက်ကိုဆိုပြီးခိုးနေတဲ့သဘောတော့တရားပေးတယ်အဲအဲ့ဒါဆိုရင်ဖပိကြပြီးတင်တယ်ဟုတ်လားဒီမှာတော့ပွဲလေးမှာတော့ကျွန်တော်အချိန်နဲ့ဘုဒ္ဓနေရာကျွန်တော်ဘယ်လိုဖိတ်မလဲဘယ်သူအနေနဲ့ဖိတ်မလဲဆိုတော့ကျွန်တော်ကြောင်းကိုမြင်တဲ့ခါကျတော့သူကလည်းမပြောတတ်ဘူးမပြောတတ်တဲ့ခါကျတော့ဒီစာကအပေါ်စာတွေကလိုနေပြီလိုနေတဲ့ခါကျတော့ဟိုကွန်ပျူတာစာစီတဲ့ဟာသူတယောက်ကိုမင်းသင်တို့လုပ်လိုက်ပါဆိုတဲ့ခါကျတော့ကျောင်းဦးကြီးရဲ့ပင်ကြားချက်ဖြစ်လာတယ်ဒါပေမဲ့ကျွန်တော်မနေ့ကပြည့်တဲ့ခါကျတော့ကြောင်းအုပ်ကြီးမဟုတ်ဘူးဟိုအလေဆိုင်ရဲ့တောင်ခံတဲ့ထပ်ထမ်းရဲ့တောင်ခံဖြစ်နေတယ်အဲ့ညမှာတော့ပွဲလွဲချက်ရှိတယ်တကယ်လို့အဆင်မပြေဘူးဆိုရင်သားတို့သမီးတို့ရဲ့ရထားတဲ့စာပေါ်မှာအဲ့မှာပြင်ချင်းပြင်ပေးကြပါဟိုသူတို့ကြောင်းအုပ်ကြီးကိုယ်တိုင်ဖိတ်တာမဟုတ်ဘဲနဲ့ကြောင်းအုပ်ကြီးဖြစ်တယ်လို့ရေးမိတဲ့ခါကျတော့ဟိုကြောင်းအုပ်ကြီးကိုလည်းသူ့ဆိုတောင်းပါတယ်ဘာကြောင့်လဲဆိုတော့ဒီစာမူတွေကအခုလာမယ်အခုရေးလို့မရဘူးကွန်ပျူတာနဲ့တခြားစီခိုင်းတာဆိုတဲ့ခါကျတော့ရေးပြီးမှလည်းဒါပြန်ထုတ်မယ်ဆိုရင်ဒီက4000ပုံတယ်။ဒီကဘုံကစာရွက်တွေကုန်4000ပုံတယ်။4000ထပ်ပုံမှကျတော့လေစာရွက်ကထုတ်ပြီးဆိုတဲ့ခါကျတော့ပြန်ပြေးပြီးလည်းမထုတ်နိုင်တော့မထုတ်နိုင်တော့တဲ့ခါကျတော့အဲ့မှာဟိုနည်းနည်းကွဲလွဲမှုရှိတယ်။ဆရာမကြီးကိုလည်းတောင်းပါလေဟိုကျောင်းဦးကြီးကိုလည်းတောင်းပါလေဟိုကာသမီတို့ကိုလည်းငားနေပြီပါလို့ပြောချင်တယ်အဲ့ဒါဆိုရင်စကြမယ်လို့စောက်တို့ဒီနေ့တင်မာကဘာတင်မာလဲဘာဆွေးနွေးမှာလဲဆိုတော့စီးပွားရေးအကြောင်းစီးပွားရေးအကြောင်းဆိုတာကဟိုပိတ်နည်းနည်းလူတွေကပိုက်ဆံလို့ကျင်တယ်မရှာချင်ဘူးဆိုတာတွေကအများကြီးရှိတယ်အများကြီးလည်းလို့ကျင်တယ်မစူးစမ်းချင်ဘူး
ဟုတ်တယ်နော်အဲဒါရီယာစအဲတို့ကဘာလို့ရမလဲတို့အရွယ်လားဘာအရွယ်လဲဘီလိုအရွယ်လဲဆိုတာလည်းကိုယ့်ကိုယ်ကိုယ်လည်းသိမသိကြဘူးဟိုကဆရာကြီးဆရာမကြီးတို့မစ်ဆရာတို့ဆရာကြီးဆရာတွေကဆရာအဲတာလို့တပီတို့ဘယ်လိုတုံတယ်မလဲတော့ကိုယ်မသိဘူးဒါပေမဲ့ကိုယ့်အနေနဲ့တာလို့တပီတို့ဘယ်လိုမြင်တယ်လဲဆိုတော့ပလဲနေမှာရေရှိရေတန့်ရှိတယ်အဲရေတန့်ကအနားလည်းဘာအနားမှမရှိဘူးအယောင်လည်းဘာအယောင်မှမရှိဘူးဟုတ်တယ်ရေတန့်ဆိုတာအနားလည်းမရှိဘူးအယောင်လည်းမရှိဘူးအရသာလည်းမရှိဘူးဒါပေမဲ့အဲရေတန့်ဟာအစင်းရောရောရဲ့စင်းသွားတယ်အနီရောနဲ့ရောဆက်လိုက်အကုန်လုံးမြည်သွားတယ်ဟုတ်လားအဲ့ညမှာကိုအမွေးကြိုက်ထက်လိုက်အပလင်းမွေးသွားတယ်နော်မပြောတော့ဆိုတော့ဟုတ်ကဲ့အနောက်တစ်ခုလေးထည့်လိုက်ပိတ်တပလင်းလုံးပူပါမယ်ဒါတော့တမီးတို့ရွေးလာအဲ့ဒီရွေးဖြစ်ပြီဘာကြောင့်လဲဆိုရင်ဒီချိန်မှာဒါတော့အကောင်းတင်အကောင်းဖြစ်နေအဆိုးတင်အဆိုးဖြစ်နေအဲ့ဒီနှစ်ခုရှိနေဘောမလားဆိုးမလားအဲ့ဒီနှစ်ခုရှိနေဒီချိန်ကဒါတော့တမီးတို့ပဲတိတ်အရေးကြီးတဲ့ချိန်ဖြစ်နေအဲ့နေရာမှာဘောင်းစကားထပြီးအရေးဆုံးပြောချင်တယ်ဆိုရင်ပထမဆုံးမိဘကိုယူစီရမိဘစကားကိုလာတော့ဒီမှာကြောက်စရာမစ်ဟိုအကြောင်းကိုဆရာမကြီးရဲ့စကားပဲဟုတ်တန်းတိုင်းဆရာရဲ့စကားပဲဟုတ်ဒီချိန်မှတည်တဲ့ဆရာကြီးဆရာတွေမှာဟုတ်မောဤတာရရစအာရုံလေးစားတာအာရုံလေးစားတာဒါမှသာလေတားတို့တမီးတို့ဟာဒီကြောင်းမှာသတိရတာပြောတယ်ပြောမှသာလျင်စိတ်ဝင်စားမယ်စိတ်ဝင်စားအစားမှသာလျင်ရည်တဲ့ဇလုံးသားတွေကိုတင်းတဲ့စာကိုထည့်ဖြစ်နေစဒါမှမဟုတ်ကြောက်စိတ်လက်စိတ်မုန်းစိတ်တွေနဲ့ကြောက်တဲ့နေမယ်စာသိနေမယ်ဆိုရင်ဘလို့မှမဖြစ်နိုင်ဘူးအဲ့ဒါကြောင့်ဥစွာပဒမဟာဟိုယူတဲ့တချင်ကအဲ့အရေးကြီးတယ်တဘောတမီးတို့လည်းတမီးတို့သားတို့လည်းကြုံမှုလိမ့်မယ်။ကိုသိမကြည့်ပြရတဲ့ဆရာလာတင်တဲ့ခါကျရင်စာတင်တဲ့ခါကျရင်စိတ်လည်းမဝင်စားဘူး။ဝင်စားတော့ဘာဖြစ်လဲ။မတိဘူးမတိတော့ဘာတတ်ဘူး။ဘူးဆိုတာချိန်ချိန်ဝင်သွားတဲ့ခါကျတော့အဲကိုအကကလုံးဝလုံးဝမကောင်းဘူး။နောက်ဆုံးဘူးကမကောင်းဘူးပေါ့နော်။အဲ့လိုဖြစ်သက်တယ်အဲ့ဒါကြောင့်เจ้ามาเว้ยสานเต็นๆเป็นมาเว้ยหนีดิโกโกอุ้มชุบได้อยู่กูจ้าหลอจ้ามาတော့หมูเนาะจ้าတော့ไก่ตัดเลยอะแล้วจ้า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 ตรงนี้อ่ะจ้าแล้วแม้โกอะแท้หนูดิโหเลซายะมั้ยอยู่ดียะธรรมดาเลยตรุเยเป็นเนี่ยตรุเยตนดิเช่นตารู้ตมิรู้เยยินเนอะเตเลยจ้ามาเลยအဲ့တော့ပထမပြောလို့ရတယ်အဲ့ဒါအဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ကျမတို့ဆိုတာရှိတယ်နော်အဲ့ဒါကိုမိန်းကလေးအမျိုးသမီးတွေတပည့်တော်ကကျမတို့ဟုတ်လားမျိုးသားတွေကအကြောင်းသားတွေကကျွန်တော်တို့ပြောရမယ်နော်အဲ့ဒါဆိုတော့အဲ့ဒီဒီတန်တာမတက်မတင်ခင်ဒီအစာဝမတင်ခင်ကျုပ်စိတ်စိတ်တက်ပြီးလို့ကြောက်အောင်လို့နော်လို့ကြောက်အောင်လို့မှာဆိုတဲ့ခါကျတော့ဟောစကူရဲ့ဟိုအတိုင်းရမှာလားဒါမှမဟုတ်အတူဆုံးမလားဟောဆောင်ဖို့ပုံစံမျိုးပေါ့နော်အဲဘုရားရွတ်ပြမယ်နော်တားတို့အနာဂတ်ကြီးတားတို့ဒီအနာဂတ်ကြီးကျေပွင့်များဖြစ်ကြပါလေကျွန်တော်တို့ဒီအနာဂတ်တွင်တိုးတက်ပျော်ရွှင်သောအပါဖြစ်အောင်ဖန်တီးယူပါအဲ့လိုဒီလိုအဲ့ဒါကိုပြောပြတဲ့ခါကျရင်အကုန်လုံးကလက်မအောင်ထောင်မယ်ပြီးလက်အုပ်ပြီးမယ်နော်ဟုတ်ပြီလားပျော်ပါးပါးနဲ့စောင့်နော်အဲ့တော့ဘယ်သူတိုင်းတယ်လဲဒီကောင်မော်နီတာအလိုမျိုးတိုင်နေကြတန်းထားအကုန်ဆက်စရိတ်ပုံစံမျိုးတိုင်နေကြတယ်ရှိသလားမော်နီတာပြောကတိုင်းလားမော်နီတာခတ်ပိုင်ကြောင်းခတ်ပိုင်ကြောင်းဟုတ်ပါ
บางใครฉันมองเจ้ควรรู้มันสิใครฉันมองไปเจ้ว่าไอ้เนี่ยมาอยู่กันเนี่ยฉันรู้ดิอยู่ที่นี่เนี่ยฉันมารู้ดินาไก่เจ้าคนเลี้ยงเนี่ยเจ้าคนเนี่ยคิดจะว่าฉันรู้ดิอนาคตด้วยตัวเต็มยอดเชิงตัวกบาพี่อ๋องพันธุ์ยูบันเอ๊ยยูบันเนาะเด็กๆจะไปดูได้ไหมเนี่ยก็ตามที่มีลูกชิ้นเนี่ยเชิงตัวยอดเชิงผู้ก้าวหนึ่งอะไรแบบนี้มีที่มีเลี้ยวสู้กับน้องละน้องละอ๋อไอ้แบบตัวไอ้ป้าแหละจมารุดีอนาคตจะเป็นยาพิจารณาจมารุดีอนาคตด้วยตู้ได้ประโยชน์ตัวกับอาพี่อังพันธ์ที่อยู่บ้านไล่สวยมาถ้าเกิดตัวก้าจริงตะขาไล่ใครเลยตะขาไล่ใครเลยจมารุดีอนาคตอีจะเป็นยาพิษาวันีจมารุดีอนาคตเป็นตัวเลือกที่ต้องการที่จะเป็นที่รักone two three all right one two three all right แล้วตะขาได้เงี่ยว one two three จมารุดีอนาคตเจตุญาติชาวาดีจมารุดีอนาคตเป็นตัวเลือกชิงโตกับอาเปาท่านที่อยู่วันนี阿嘛，思思念念，阿罗哇，嘛得呀嘞，奥家嘞，所以讲叫牛多啦，喏，乖乖心变多啦，一张心变多啦，喏，啥意思呀哩？啥意思呀哩呀？爷爷，咱个皮牛啊，我在家里搞起来，你看你看，咱阿拉牛呢，阿赚，咱们多罗阿拉啥意思呀哩？好苦。เนาะผู้ specially professional เนี่ยเสียเนี่ยไม่เข้าใจจ้ะเนาะอันนั้นเราก็มาตัดเนี่ยดาวอุ้ยเป็นเนี่ยอสูรเนาะแล้วส่วนยังสีบัวก้องหลุลิสิทธาก้องมุญญาสิทธาเมียมาโบว่าเมียมีพอใส่แก่อันใดเปลี่ยนยีเตยามีพอใส่แก่ตั้งแต่ยีเตยามเลยตะบ้าริเว้ยหรอล่ะดูเนี่ยภาษาอินเดียเลยอีสุดๆอุดรเลยเงี้ยๆกันเลยอะยินดีส่งตัวยี่ชิงมาสุดๆเพื่อเลยเปลี่ยนเลยมายี่เปลี่ยนมาชีเลยยี่เนี่ยตาดมีรูปเลยตาดมีรูปว่าตัวตัดที่ตัวเราเนี่ยมองว่ามาพินิจมองว่าพินิจมองว่าสุดๆว่าเล่นไม่เชื่อยาเล่นไม่เชื่อว่าเล่นมันเล่นไงยาเล่นมันเล่นไงเนาะก็คงที่มองว่าว่าหรือเปล่าเนาะไอ้บัวนี่ดูว่าถ้าขึ้นมาเลยอนาคตกูเปลี่ยวชวนตัวเด็กเปลี่ยวชวนเนี่ยเปลี่ยวชวนอย่างพันธุ์อีเนี่ยเจ้าคนนี้ขึ้นมาขึ้นมาดูซะดูซะยังไม่สุดเลยนะมาปัทมาสละสิทธาบางอย่างสิทธามาบางเลยดูว่าชุดตัวเด็กบอกกันให้เปลี่ยนใจง่ายเลยคุณจำได้หรือเปล่าดูได้ที่เด็กแค่จำได้หรือเปล่าชีวิตชีวิตทำให้ได้ยังรอกระบอกด้วยเนาะอ่ะสิว่า
အမြဲတမ်းဒီလိုတိုးတဲ့အမြဲတမ်းတိုးတဲ့ပုံကိုယ်တရားတိုးတဲ့လူတရားအောင်မြင်တဲ့လူတရားဖြစ်ဖို့ရာအရေးကြီးဆုံးကစိတ်ထားပေါ်မူရမယ်စိတ်ထားမြင့်မှဘဝမြင့်မယ်ဆိုတာအဲ့တော့အဲ့ဒါစိတ်ပိတာပေါ်မှာပို့ချရတာလေအဲ့ဒါအဲ့လိုပဲဒါအဓိကပဲဝါဘုရားတို့တပည့်တို့ကြားမှုမယ်ဝါအောင်တမာရီရွှေဆိုင်ကဘူးအောင်ဒီဘဝကြောင့်တဲ့နတ်တော့ပို့ချရတယ်။လိုင်းပေါ်မှာခဏကြည့်။သူပြောလို့တော့ဘုရားဖြစ်နိုင်တယ်။သူပြောတယ်လေအခုလုံးသဘောမကျဘူး။ तू ကငငယ်တော့ငားနေကြောင်းငားနေရွယ်ကြရတဲ့။ तू များထိုင်ကိုမတက်ရတဲ့။ဘယ်နဲ့လို့လဲ။ तू များထိုင်ထိုင်ဘောဟုတ်လား။ तू ဒီများမတက်ရဘူးထိုင်နေတယ်။ तू များလည်းလူနဲ့မတူအောင်လုပ်နေတယ်လေ။ဒါဆိုလူနဲ့မတူရင်ဘာဖြစ်မလဲ။အဲ့တော့ကြည့်ရတော့လေတော်မကြလူထဲကလူတဲ့တမီးလိုလဲကျောင်းလူထဲကျောင်းသူသားလိုလဲကျောင်းသားထဲကျောင်းသားပဲဟုတ်လားသူလဲဒီလူထဲကလူထဲလူလဲလူတွေထိုင်တဲ့ချိန်မှာမြမလူတွေအိမ်မောတယ်အိမ်မောတဲ့ချိန်မှာကိုယ်လဲအိယာတယ်မြမလူတွေကအလုပ်လုပ်တယ်ကိုယ်လဲလုပ်အောင်မြမအိပ်ပြီးတော့ကိုအောင်ပြောတဲ့ပုံစံမျိုးဆိုရင်မြမတနေ့ကိုအိပ်ပြီးတော့ညတညတော့အလုပ်လုပ်တဲ့ပုံစံဖြစ်တယ်ဒါအဲ့ဒါကြတော့ဒီရစမတ်ဖုန်းကိုကြားလိုက်တာအဲ့ဒါကျတော့ဘောကြားအဲ့လိုလဲသာသာတို့မိလို့မဖြစ်စေချင်လူတွေလိုပဲနေဒါပေမဲ့မဖြစ်တယ်ဒီမှာပထမမှာပြောထားတယ်လေချမ်းသာခြင်းဘာမှမပြောရမယ်ပြေလာစင်းသာတို့မိလို့ချမ်းသာခြင်းကြောက်တာချမ်းသာခြင်းကြောက်တော့အမှန်ပဲလေဒါဆိုရင်တော့သူများထက်ဘာကိုစူးစမ်းပြီးလုပ်ခဲ့ဘူးတလေဒီနေ့ထပ်ပါဘူးဘလောက်လုံးလုတ်ခဲ့ဘူးကြတယ်ခုပုဂ္ဂိုလ်လည်းပြန်ပြီးတာနော်ဒါဆိုငါချမ်းသာခြင်းပဲငါအလုပ်လုတ်မှမလုပ်တာငါဘယ်လိုချမ်းသာနိုင်မလဲဆိုတဲ့အသိစိတ်ဝင်လာရင်ကိုစူးစမ်းဖို့အချိန်ရှိတယ်နော်ဒီသဘောမျိုးတွေပဲချမ်းသာခြင်းဒီနေ့ထပ်ကိုစူးစမ်းပါညာကြည့်ရှင်တခြားနဲ့ရှုပ်ပေးသွားမှာဆိုတော့အဲ့ဒီငုံးစင်ကတော့အစလောက်ပဲလေထားလိုက်တယ်တခုချက်ပို့တော့ဝင်ငွေပါလေတခုချက်ပို့တော့ဝင်ငွေရှိအောင်လုပ်ပါအဲဒါတော့ဒါပေမဲ့ဒီမင်းကိုဒီအဲ့ဒီငုံးစင်ကတော့ဒါတို့တမီးတို့တတမဟုတ်သေးဘူးဒါပေမဲ့အခုစီပွားရေးပြောတာဆိုတော့လေစီပွားကြောင့်ပြောရတယ်ဒါတို့တမီးတို့ကမလုပ်နိုင်ကြလေဘာလုပ်နိုင်တယ်လဲဆိုရင်မိဘကိုကူနိုင်တယ်မိဘကိုကူလို့မိဘမှာသူများငါသူများကိုပိုက်ဆံတဲ့ပေးငားမဲ့နေရမှာတအားတမီးတို့ကအဲ့နေရာမှာပိုက်ဆံပေးငားဆရာမလို့ပဲနဲ့မိဘကိုကူနိုင်တယ်ဆိုရင်ဘာလဲအဲ့ဒါကူတာပဲအဲ့ဒါလည်းဝင်ဝင်သူဝင်ဝင်သူပဲနော်ဆိုကြပါစို့စနေတင်းငွေအားတယ်နော်စနေတင်းငွေကအားတယ်ဆိုရင်တအားတမီးတို့ကဘာဆက်လုပ်ရမလဲသားတို့တမီးတို့အိမ်မှာမိဘတွေကဘာလို့ကြားတယ်လဲဆိုကြပါဦးတမီးမိသားစုဘာလို့ကြလဲဘာလို့မလုပ်ကြလဲညာစီဝိုင်းဘာစီဝိုင်းလုပ်ကြလဲစီဝိုင်းဆိုတော့ငါနာမည်စီဝိုင်းပေါ့နော်ဟမ်ညစီရောင်းတယ်ဟောတမီးမိဘကဲစီရောင်းတယ်ဆိုရဲခါကျတော့တမီးအဲ့မှာပါပူလေးရတယ်ကဲနေတာဖြစ်နော်အဲ့ဒီ one wish နဲ့ပြေပြေးတာမျိုးလို့ပေါ့။အဲ့ဒါကိုယူလို့ရတော့တယ်လို့သမီး။အေးအဲ့ဒီအရာကိုသမီးကဒီအချိန်ပဲကနေစကူညီလုပ်ပိုင်ပေးတဲ့သူ။နောက်ဆိုရင်သမီးရဲ့မိဘတွေသမီးကိုကြောင်းမှာ။ဟုတ်တယ်လား။သမီးကိုကြောင်းချက်မှာ။အဲ့ဒါကပါလေ။အခုချိန်ကလေးကစီပေါ်လေးလုပ်ကြတယ်လေ။ပြီးတော့ဟိုတချို့ကမိဘလုံမန်းကိုဝီဝတ်တဲ့ပူရ။အဲ့ချိန်မှာမိဘကသူကသာသမီရေရောစာဝန်ရေရောဘာရောလုပ်တဲ့ခါကျရင်သူကလူတော့လေအလုပ်ကလည်းများပြီးတဲ့ခါကျတော့ဟိုဒီဟာရဲ့တိုးတက်ရတိုးတက်ချောင်းလည်းသူတွေးနိုင်ချင်မှတွေးနိုင်ဒါပေမဲ့သားတို့တမီးတို့ကမိဘကိုရေတော့ပူလိုက်ကြောက်ပြလိုက်လာလိုက်ဆိုတဲ့ခါကျတော့သားတမီးတို့ကခွင့်ရေးသိနေတယ်အခွင့်အရေးတာကောင်းတယ်အခွင့်အရေးကောင်းတာဘာကြောင့်ဘယ်လိုကောင်းကြလဲအဲ့ဒါလေသုံးတတ်မှဘာလို့ဆိုဟာမတိ
저가 삐뚤 도사수다. 레니아나무 소시오스. 아, 짱패대니아 말해. 아, 이거 알아보. 시부하쇼대니아 말해. 알아보. 맞죠, 맨슨? 따로 그리로가 그냥 고가오에 누가 없던거라. 에, 니가 니가 또 있어. 아니, 니가 니가 또 있어. 찬는 찬다. 니가 오나, 아베. 그러던 거네. 니한테 제대로. 이게 막 내가 통해 살아고 그리 살아. 너무 막히네. 니하고 블루 앞대고 라이. 다시 또 떠오르네. 떠오르니 자. 니하고 니나나 니가네 대찬이 비로 니 니롱하고 블루 앞대고 라이. 나 떠오르네. 블루 블루 라이 똥똥오르네. 사실 좀 이유를 가르쳐라. 아이야고 생각하고 훈련치. 맞죠면서 비롱하네마 니요냐요 니모니라 못했대. 아핀 도와래서 두면 녹아다래를 뛰매. 어? 아투유 소매래 진대샤고. 우발에 나가 나로 왔어. 아 나로 이슈. 나로 수면에 니고 팔고 로고마요. 이거 아투유마. 아투소래네마 두면 짜이하고 우택방하고 와 로마. 아이도 저 따로 비밀로 마 이 체마 소소 플레이네야 이야 야다래 미시고 호 인가도 피라고 어 인가도 피에 야다래 미시고 안나래 미시고 나베메 아이야 아생네네 요 오생마레 아니 요 오비와레 아이네야 마 포보아고 아생네 요 칸나다 보고하고 생각 수비를 해도 떠올라 어, 앞이야 오게 된 인천에 대해 떠올라 남아모호에 아구야 오게 된 니야 오게 된 아구야 오게 된 떠올라 아구야 오게 된 루시아 이 빠인 탈 거나 아이 탈 떠올라 이 책임아 다들 우리 유해체 주 어머니 부피 아저 그래 다들 우리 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 다 빨리 루테마 이지유의 ไอ้ตาเลยชื่อเนี่ยตามมาถ่าเราบ่เนาะตามมาถ่าเลยว่าจ่อเลยสิตาบ่ตามมาถ่าเลยสิอนาคตเนี่ยเจตุรีนี่พี่สายมาตาเราตะมีรู้มุ่นเด่ถ่าเลยเนาะอันนี้น่ะสิบวายสิบวายสรสิบวายอ่ะย้อมมาเอาไว้นะทุบลงมาทุบลงเลยย้อมมาเนาะเนาะ โลอ่ะโลอ่ะเมย์สรเอ้ยย้อมบ่สรลาบ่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 ล
လုပ်တယ်ဘာမှပြောပဲရှိတယ်ဘယင်းတော်ဇင်းကူလို့မှနာမည်ကျော်တဲ့နာမည်ကြီးတဲ့လူရဝင်တဲ့ကာပစီဆိုင်ဆိုင်ဆိုင်နေစီတခြားတလားတွေမစရိတ်ဘယင်းတော်ဇေတူပါဘယင်းတော်ဇေမှာတော့ဟင်္ဒူကလာများတယ်ဟင်္ဒူကလာရဲ့ဟင်္ဒူကလာနဲ့ငွေတဲ့ဒါတွေရဲ့ပြီးတော့ငွေလူတွေပြီးတော့မွတ်စလင်အနေချင်းရှိအဲတောင်ဝေကပစ္စည်းတွေမှာမွတ်စလင်အများဆုံးရှိတယ်ဟင်္ဒူကတော့တော့ပါတော့လို့ရှိတယ်ဘာမှဆိုရရင်ရှိတာအဲ့တော့အဲ့ကိုမောင်ကတခါဆိုင်ကိုဖုံးဆက်တယ်ဖုံးဆက်တော့အာကျွန်တော်ဆရာကြီးရံငုံသွားတယ်ဆိုတဲ့အတော့ဆိုင်ကအကြည့်တော့ပါဆရာရံငုံသွားတယ်ဆိုတော့ဟာငါဆိုရင်သူဖုံးသူပါဘယ်ဖုံးတိုင်းတယ်လဲသူဖုံးဆက်ကျင်တယ်ဆိုမှကွာဟုတ်ကဲ့ဒီနေ့ဘုန်းတော်ကိုခေါ်ပါလို့ကျွန်တော်ခင်ဗျားကျွန်တော်ဆိုင်ကိုမရောက်ရအောင်လုပ်ပါလေ။ဟာပါဘာဖြစ်လို့လဲကျွန်တော်ပြည့်ပြည့်စုံရှိလို့လားဆိုတော့မဟုတ်ပါဘူးတဲ့ခင်ဗျားကျွန်တော်မြင်ကုန်မြင်ချင်းတယ်။ဘာဖြစ်လို့လဲဘာဖြစ်လို့များလဲဆိုတော့လာလာခဲ့ပါတဲ့ကျွန်တော်ခင်ဗျားနဲ့တင်ပြီးမှပြောမယ်။ဘယ်ဘက်ကတော့တော့လာချိုးတယ်။ဒီလာချိုးတော့လိုက်ပါလို့ဆိုင်။ဆိုင်ဘက်ကတော့ကိုစုံနေတဲ့
့ကိုစုံနေလို့ဇိုဘူနာမည်လို့မှာပူပဲမှာအဲ့လိုခါကြတော့ကိုစုံနေတယ်ကျွန်တော်တို့ဗမာတွေတိုင်းသားတွေကဒလောက်အကျိုးမြတ်များတဲ့ကာပစီဒလောက်အကျိုးမြတ်ကောင်းတဲ့ကာပစီကိုဘာဖြစ်လို့လုတ်ပိုင်ကြတာလဲချင်းထဲမှာတိုင်းသားတွေမှာခမည်းတော်ဖြစ်ပေါ်ထွက်နေဆိုတော့ကျွန်တော်တကယ်သဘောကျတယ်သူကမလေးသားကျွန်တော်မှာအဲငမင်းကြီးတဲ့ထဲမှာတော့ဟွာမှုလို့မောမောဆိုတာလို့ရှိတယ်နော်သူမောမောရောမောတာအဲမွန်ဆိုအဲမွန်ဆိုမှုလို့မှုလို့ပြောတာသူကတော့ဆိုင်ကြီးတယ်အဲသူတို့လောက်ပဲရှိတယ်သူတို့လောက်ရဲ့အဲမောမောဒီလောက်ပဲရှိတယ်အဲ့နဲ့ဒီလောက်အကျိုးအမြတ်ရှိတဲ့အကျိုးမြတ်ကောင်းတဲ့ဒီလောက်တေချာတဲ့လုံမောဘာဖြစ်လို့ဗမာတွေတိုင်းသားတွေကလွတ်ကြတယ်哦好了然后就这样去的但是你看这种标标这种毕竟的哎它是标标的好今天嘛拉比斯的屁股封了这帮家属好的商业了我把这些要看它被世界发出来了那帮忙我们第二个拉比斯的屁股高啊那个拉第二个呢高啊高压的感觉了ဒီပစ္စည်းဟာပေးနေတယ်အစုံပေးနေတယ်ဟုတ်တယ်တကြိတ်ကိုက်တက်နေတယ်အဲ့လိုတန့်စင်ပြီးမှပြပြီးမှလေရောင်းလို့ရတုံးလို့ရဆိုတော့ဗမာလာဘူးပြင်တယ်အလားလာဘူးပြင်တယ်အားလားမပြီးလို့ပေးတာလေဒီအရောက်တော့ဗမာလာကိုပေါ့ဝင်ဒီစဲဝင်ဘာလို့အဲ့ဒါနဲ့တိုက်တယ်ဒီလိုအရရောင်းတဲ့ဘက်ကတော့ပါဆိုပြောသေးဘူးခလာဟုတ်လားဘာမှမပြတ်အခုမှနည်းနည်းထုတ်တဲ့ပြီးရတဲ့ပြီးရတဲ့ဆယ်နှစ်ဆယ်နှစ်တော့တော်တော်ကြီးလို့မြင်လို့ဆိုရင်ထုတ်ရရလည်းပြည့်နေတာလေခလာလို့နော်ခလာဆိုဘယ်လိုဘယ်လိုတချင်းလို့ပြောလူစီတော့ကလာထိုင်ချလိုက်တယ်လူထိုင်ချလိုက်တယ်အောက်မှာပုံမဲရှိတယ်တဲဖို့ပုံမဲရှိတယ်အဲ့ဒါလေတဲဖို့ပုံမဲခေါက်တယ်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 ပြောင်းတယ်မဆုံးကြရင်ကလာပစ္စည်းလည်းရောင်းရတယ်ပမာရဲ့အောက်ရတဲ့ပစ္စည်းလည်းရောင်းရတယ်900စီလည်းရတယ်ကလာ900ရတယ်ပမာကလည်း900ကံရှုံးတူရှုံးတော့ချင်းချင်းဘာလဲဆိုတော့ကောပောက်ဝယ်တယ်စီဝယ်တယ်ပုံဝယ်တာဟုတ်နော်ကလာ900ဆို900မြက်တယ်ကောအကျိုးရှိရပါအဲ့တော့အယောင်ကောပဲဝယ်ကောပဲဆိုလိုက်တာအဲ့ဒါကိုကြည့်ကြည့်ရောင်းတယ်ဝယ်တာပေါ့ဝယ်တာပြန်ရောင်းဖို့ရတာရောင်းတန်းဝယ်ဖို့လူများရဲ့အတုံးတက်ဖို့လိုတော့အဲ့တော့ချင်းတယ်သူ့ကိုပြောကြလိုက်တော့သူကသူ့တွေ့ဘုံတော့သူကဘုံငါကြတယ်ဒီစကားကိုနားမင်းနားထောင်ကြတယ်အဲသူ့သူ့ကိုနားလေဘုံခေါ်ပြီးတော့ကျိုးရှင်ခံကြတယ်ခံနေတယ်ဒါဆိုရင်လည်းအခုထပ်မင်းနဲ့ညာတယ်မိမာကျွန်တော်လည်းဒီမှာဘိုးရောင်းအမလည်းတလားရောင်းတလားရဘူရောင်းရတယ်နော်ကျွန်တော်သိရောင်းအဲ့ဒါလည်းအကျိုးရဲ့အကြောင်းရှိတယ်။ဟာဒီလိုအကျိုးကြောင့်လည်းရှိကြပါဘူး။ဒီအဲ့ဒါလည်းပြောချင်တယ်။ဆိုတော့ကဲဆိုတော့ဗမာနဲ့ကလာတယ်။ကလာတဲ့ဒီပစ္စည်းရောင်းနေဗမာလည်းဒီပစ္စည်းပါ။ရောင်းနေနေမှာဆိုကြပါဆို။ကလာတဲ့မားတောင်းရောင်းနေဗမာလည်းမားတောင်းနေရောင်းနေ။ဒီပတ်တယ်ဒီဒီတရားနဲ့စပါတယ်ဘောငါးပေါက်နဲ့ရောင်းနေအောင်ဘောင်းပေါက်နဲ့မရအောင်လားလို့ချုပ်ပြတယ်တမီမိတ်တယ်အဲ့ညာမှာဒီဈေးရောင်းတဲ့ဈေးတရားဆိရှိတာရှိဘူးလားသူကဘယ်လိုရလဲသူကအလကားပြရထားပါလားဒါမှမဟုတ်ရင်ဘယ်လိုလဲစမှာတော့ဈေးဝယ်ရစပါတယ်မြေဝင်ဈေးရောင်းတဲ့နေရာမှာတခါတခါချောချောမုံမနဲ့တော့ပြီးဝယ်သွားတဲ့လူရှိတယ်ဘူးအစင်မပြေသွားတဲ့လူလည်းအများရှိတယ်
အမြင်မှာငါးတောင်းနဲ့ရောင်းတဲ့ဆောင်သုံးတောင်းနဲ့မရဘူးလားလို့မေးတဲ့အခါကျရင်ဈေးဝယ်ကစစ်တဲ့အခါကျရင်ဘုမာကပါပြောမယ်ဒီလိုဘယ်လိုပြောပြမယ်လို့ခင်တယ်ကွာဟမ်အဲ့တော့ငါတော့မသုံးတောင်းနဲ့မရတဲ့ဆောင်မင်းတို့ဘာလို့သုံးတောင်းနဲ့ဆက်တာလဲပန်းအစကတက်ကုန်ကနေတော့ငါကငါလေးအဆင်မှာဘမဘာချုပ်ဆိုတော့ဒီလိုနဲ့ဆက်ကုန်လေးစားလိုက်လေးစားဆက်လိုက်ကျင်းအောင်လိုက်တယ်အဲ့ဒီဝင်လာအဲ့ဒီဆက်တော့တက်လုံးလာအဲ့ဒါဈေးရောင်းဈေးဝယ်ရဲ့အခြေအနေဒါကြိုက်အဲ့ပြီးတော့ကလာလို့ရတယ်ကလာတည်တယ်ကလာဆီရှိတယ်ဆီရှိတယ်ကလာတအားဆီရှိတယ်ကျုံကဟိုကျုံမှုကြတယ်ကလာဆီရှိတယ်ကလာမရှိဘူးအကလာပါဘူးဟာဆရာကြီးတွိုင်းဒီစီကိုလေးတော့ဝယ်နေပြနေတယ်လေးတော့ဝယ်နေပြနေရဲ့ဆရာကြီးကျွန်တော်လေးတော့ထောက်ပြန်လေးတော့ပြရတယ်ဆရာကြီးကျွန်တော်ဒီနေ့လည်းဈေးမပေါက်ဘူးကွာကျွန်တော်တို့လည်းစီပြောက်ဆရာကြီးကျွန်တော်လည်းစီပြောက်ကျွန်တော်လုပ်ပေးမယ်ကျွန်တော်လေးတော့ဝယ်လို့ကျွန်တော်ငါးထောင်စားပေးပေးပါကျွန်တော်ငါးတော့လေးလည်းစားတယ်ဆရာကြီးကငါးတော့သက်တာကိုပြောနေတယ်ပြောတဲ့အခါကျတော့ဟိုဈေးဝယ်ကားလေးကိုပြီးတာဒီဝယ်တဲ့ကဘယ်ဆိုင်မှာဘလောက်ဘယ်ဆိုင်မှာဘလောက်ဘယ်လိုလိုရောင်းလဲဆိုတာကာလာစာအောက်ရဲ့ဒီဝယ်တဲ့ကြီးခုနစရမှာခုနစ900ဘယ်လိုမှတည်တယ်ဒါပေမဲ့အခုလိုလေးကစားတဲ့ချိန်မှာတော့ဘယ်သူမှမသိနိုင်ဘူးအဲ့ဒါတော့လာပိုင်းလောက်ပါပဲအမေတကယ်တော့ဈေးဝယ်တွေကဒီဟာကိုပုံမှန်သေးတာဘလောက်လောက်ရှိတတ်တယ်ဘလောက်နဲ့ဘလောက်ကြားတယ်တူပြီအကြည့်တဲ့ခါကျတော့ဒီဈေးဝယ်ကဒီကလာစာတွေကဘယ်လိုတော့တဲ့ခါကျတော့အဲ့ကလာရောင်းရတယ်အဲ့ဈေးဝယ်ကအဲ့ပတ်စာမှာအဲ့ကလာဆိုတာလည်းအေးဆက်ပြီးဝယ်သွားတယ်ဝယ်သွားတဲ့ခါကျတော့အဲ့ဈေးတဲ့နှစ်ဦးရဲ့ဟိုချက်ချက်နောက်တော့ပြောစရာတော့အများကြီးရှိတယ်ဒါပေမဲ့အများကြီးရှိတာကိုအများကြီးပြောမယ်ဆိုရင်ဒီနေ့အဲ့တဲ့ဘုံစင်တူထဲနေတော့မှအချိန်ကုန်သွားတယ်ကျိုးလူမျိုးများ၏စကားပေါ်။အဲစီးပွားကောင်းခုနှစ်နဲ့မကောင်းခုနှစ်နဲ့။ကောင်းတတ်တယ်မကောင်းတတ်ဘူးဆိုတာဒါပါပဲအဓိကကောင်းခုနှစ်နဲ့ခုနှစ်နဲ့ကောင်းချင်မှလည်းကောင်းမယ်ခုနှစ်နဲ့ဆိုးချင်မှလည်းဆိုးမယ်။ဒါပေမဲ့ဒီဟာဒီစကားပေါ်ကိုပုံတည်ရတော့ခုနှစ်နဲ့ကောင်းတာကောင်းအောင်ငါဒီနေ့ကစဒီအောင်ကောင်းနေဆိုတော့ခုနှစ်နဲ့ကောင်းအောင်ဆိုတာဒီဒီသက်တိုင်းမှမအောင်ဘယ်အရာမဆိုပုံတီမရှိဘူးနော်ပုံတီရှိတာတော့မိဘကသားသမီးကိုချစ်တယ်ဆိုတော့ပုံတီနော်မိဘကသားသမီးကိုချစ်တာပုံတီတခုပဲကျန်တာလည်းအဲ့ဒီအရာပဲဘယ်အရာမှပုံတီမရှိဘူးအဲ့တော့ကောင်းခွန်နဲ့မကောင်းခွန်နဲ့ဆိုတဲ့အကြောင်းတော့လို့ဘလို့လုံးအဲ့တော့မှဆက်လာတယ်မိုးရွာတော့ဘာပြောလဲရေခါမှာမိုးရွာရေခါမှာကလေးတို့မှရေခါဆရာမလို့လားရေတော့ပေါ်တာဟုတ်လားဘာလို့မိုးရွာတော့ရေခါထိုင်တာလဲမိုးဒီမိုးနဲ့စီးပွားရေးနဲ့မဆိုင်ဘူးဟုတ်လားဘာမှမဆိုင်ဘူးလို့ပြောလို့ရတယ်ဒါပေမဲ့စကားပုံအဖြစ်ဆိုင်တယ်ဘာကြောင့်ဆိုင်တာလဲမိုးရွာတော့ရေခါပါဆိုင်ဆိုင်ရတဲ့ချိန်ကိုနော်ဒီလမ်းကွယ်လို့ဒီရေရောင်းပုံလို့ရောင်းပါဘာဘာအာလူဒီဖော်တဲ့ချိန်မှာအာလူဒီနေရာပေါ်မှာနေရောင်းပါနော်အလုပ်ဆိုတာအမြင်တာမအောင်ဘူးဟုတ်လားအဲကလေးမျိုးမှာဘာလို့ဝင်ဖြစ်တယ်ဒီပြီးခဲ့တဲ့နှစ်20လောက်ကဟိုးစီပွားရေးသားတော့တယ်ဘာမှဘာမှဒီတိလို့စီပွားတဲ့ကောင်းတယ်မကြောက်ဘူးတရားစာတော့ကိုအကျွေးမဲ့ထုတ်ရောင်းတာကိုအေးအဲ့တရားစာသားကိုအကျွေးမဲ့ထုတ်ရောင်းတဲ့ချိန်မှာဟိုပိုက်ဆံစုနိုင်တယ်လို့ဟာအခုဟိုက်ဘောစတူဖြစ်သွားတယ်ဟုတ်လားဟိုဟိုတယ်မနေ့ကလည်းမကြည့်ဘူးမမာပြီမကဘူးနိုင်ငံခြားတွေမှာတုံးလေးနိုင်ငံတွေမှာရှိကြတယ်အဲ့ဒါတွေကပါလေမိုးရွာတော့ကြီးခံတယ်သူတို့ရတဲ့ငွေရလမ်းက
ကောင်းတယ်လို့ပေါင်းဘူးဆိုတာငါတို့ပြောလို့မရဘူးငါတို့လည်းဆိုင်တယ်เนาะငါတို့လည်းဆိုင်တယ်နဲ့အခုပြောချင်တာကစီးပွားရေးအကြောင်းတင်တာဖြစ်တဲ့လေမိုးရွာလို့ရေကမှာဆိုအဲ့ဒီကမိုးရွာတဲ့အချိန်မှာမိုးကြီးကြီးနဲ့ခံထားတယ်တက်လို့ဆက်တဆမကောခံထားတယ်ဆက်တော့မကောခံထားတယ်ခံထားတယ်ကတော့ဘယ်လိုဖြစ်လဲတော့တဲ့နဲ့ဦးပိုင်ဆိုင်မှုကမြေမျိုးဖို့မလဲဆိုတဲ့ပုံစံမျိုးเนาะအာနာနဲ့ပြဲဒါဆိုရင်ဒါလို့သမီးလို့လေအဲ့ဒီစင်မရောက်ပြီတိုင်အောင်လူချုံစစ်ချရတဲ့ပိုင်ဆိုင်မှုတော့အားလုံးလူချင်းကြရတယ်နော်လူချင်းကြရတယ်ဆိုတော့မလုပ်မလဲဆိုတော့အဲပြီးခဲ့တဲ့ပိုင်းတော့ပြီးသွားပြီဆိုတော့အခုဘောင်းစင်တိုင်းမိုးရွာလုံးရေခံတယ်စီးပွားရေးဆိုတာအမြဲတမ်းမကောင်းတတ်ဘူးဆိုတာဂျူလူမျိုးရဲ့စကားကိုပေါ်ပြထားတယ်ပေါ်ပြထားတယ်ဆိုတော့အဲ့ဒီဟာကိုဖာနဲ့ဘာကြောင့်ထုတ်တယ်ပရိုဂျက်တာနဲ့ဘာကြောင့်မပြတာလဲပြောက်ပြခိုင်းရင်ဒီဟာကိုထုတ်ပြလိုက်ပြောက်ပြလို့ရတယ်ဒါပေမဲ့ဒီပြရင်ပြောက်သွားမှာအဲ့ဒါကိုပြောက်သွားမယ်ဒီစားအစားလို့တမီးတို့သိမ်းထားပါဒီစားတော်တော်များများကောင်းတယ်တော့အခုအဲ့ဒါကိုသားတို့တမီးတို့ကဟိုအရောက်ပြတယောက်မစင်လို့ပြောတယ်ပြ50ထုတ်ထားတယ်ခဏလေးဆရာကြီးကိုလည်းဆောင်းပေးမယ်ဆရာမကျန်ကိုလည်းခဏလေးဆောင်းပေးမယ်ဟိုဆရာမတွေလည်းဆောင်းစီပေးမယ်ဥစ္စာတော့ဘူးရင်ရှိတယ်ဆိုတော့နောက်ကျက်တယ်လို့ပြူရရဒီစားနဲ့ထုတ်တဲ့အကြောင်းရင်းကတော့ဒီနေ့တင်တဲ့အရာတွေကသာသမီတို့ရဲ့ဟိုအမြဲတမ်းဟိုအချင်းကြီးကြည့်လို့ရဆိုမှဆာယူနဲ့ထုတ်ထားတာဖြစ်တယ်အဲ့ဒီညမှာဥထုတ်ထားတဲ့အရာတွေကြည့်ချင်ရင်ဒီမှာဟိုက Facebook အကောင့်ရှိတယ်နော်နောက်ဆုံးမှာနော်အဲ့ Facebook အကောင့်မှာဝင်လိုက်ပါအခုအကုန်လုံးကိုမတင်နိုင်ဘူးအကြမ်းလဲဆိုတော့အချိန်အတိုင်းသာသိရှိတယ်။အဲ့ဒါဒီနေ့ပြောရတယ်တမီးတို့လည်းညင်းဝင်တယ်။ဒါတို့ဒီလိုညင်းဝင်မှာမို့လို့ဟိုအလပါတာလာဖောက်ပုံစံမျိုးလည်းထည့်ပေးရတယ်။ဒီမှာအခုရဲ့ Facebook တောက်ရှိရနော်။အဲ့မှာတစ်ချက်ချင်းမေးစရာမေးစရာလို့မေးချင်တာရှိရင်မေးလိုက်ပါ။ဟိုအချိန်အခက်ကလည်းသိကြရင်ပြန်ရှိသေးတယ်။အခုနံပါတ်၄နံပါတ်၅ပဲရတယ်နော်။ငွေများများမရှာနိုင်ဘူး။ဟာလေထူတာပါ။တကယ်တော့ငွေများများရှာနိုင်တယ်လို့လည်းချွေတာလို့။ဘာကြောင့်လဲဆိုတော့ကြားမှာပါဘုမာဘာဘုမာစကုံကဘာစကုံနဲ့တော့မသိဘူး။အိမ်ပေါက်တဲ့ဖားကောင်းတယ်။ကြားမှာလား။ကြားမှာကြားဘူး။ဟုတ်လား။မကြားဘူး။ဟုတ်လား။အားလုံးဆရာကောင်းတယ်။ဟုတ်ဒါသူကပြောသလိုလင်းနဲ့ရေလေးရရှိသေးတာပေါ့နော်မုံဝါးဝါးပဲရှိသေးတော့ပုံဝါးပေါ့နော်မုံဝါးဝါးပဲရှိသေးတယ်မုံဝါးဝါးပဲရှိသေးတယ်အဲ့ဒီဒီဒီကောင်းစင်မှာမပါတဲ့အိတ်ပေါက်နဲ့ဖားတော့ဆိုတာအဲ့ဒီကပါအဲတခုနဲ့ရောရမယ်ဘာလို့ဆိုတော့ငွေများများမရှိနိုင်ခြေသားပါပြောတာပေါ့နော်ခြေသားပါဆိုတဲ့ခါကျတော့ဘုရားဘုံတုံးနေပေါ့နော်အဲ့လိုပုံစံမျိုးပြောတာဆိုတော့အိတ်ပေါက်နဲ့ဖားတော့တယ်မပြေဘူးမကြဘူးဘာပါဗမာတွေကဒီကချင်းနေများတဲ့တိုင်းသားတွေများတဲ့ဒေသဆိုဖားပေါက်တဲ့လေတော့တင်းရှိဘူး။အောက်ပိုင်းမှာပမာရဖားအယံတော့ဒီဘက်မှာလည်းဖားကြတယ်ဖားကတိတ်ကောင်းတယ်နော်။ကြက်သားထက်တော့ကောင်းတယ်ဖားကလည်း။အင်းနည်းနည်းဝေးဝေးတားကောင်းတယ်။အဲဒီဘက်မှာလည်းမပေါ်ရကြားသားမသိဘူး။မဆားကြဘူး။အောက်ပိုင်းကအညာတွေမှာဖားပားသားတယ်။ဖားရိုက်ခဲ့ပါလို့ဆိုလည်းအချင်းတော့ရှိတယ်နော်။အဲ့တော့ဟိုကဗမာစကားပုံပဲဖြစ်တယ်။အိတ်ပေါက်နဲ့ဖားတော့အိတ်ကအောက်ပါပေါ့ဟာတော့ဘယ်ထဲထဲလာတယ်အိတ်ပေါက်တယ်ဆိုတော့ကြက်ဟောတော့ကြက်ကြောက်တော့ဟုတ်လားဟုတ်ကဲ့ထဲကြက်ဟုတ်ကဲ့ထဲကြက်အိမ်ရောက်တော့ခေါင်းမပါမှာအဲ့ဒါကိုအိတ်ပေါက်နဲ့ထားတော့မဖြစ်ဘူးဟာခြေသာတော့မဖြစ်ဘူးနော်အဲ့လိုလို့ရင်အပေါင်းစုံမပြိုင်ဘူးအန်ဒီချီတော့ငွေပါလေငွေသုံးဆွဲနေညာဒါဆိုရင်အန်ဒီချီတော့ငွေသုံးဆွဲနေကိုဘာဖြစ်လဲလို့ဒီဘက်ဒီဘက်ကတရားဝါလာဖြေတာပေါ့အန်ဒီချီတဲ့ငွေသုံးဆွဲနေကဘာဖြစ်လဲအခုကတော့မဆာလာပညာရေးစနစ်နဲ့မတော်ဘူးနော်ဖက်ဒရယ်ဒီမိုဖက်ဒရယ်ဒီမိုကရေစီရဲ့ပညာရေးစနစ်နဲ့တော်တယ်ဘာတော်လဲတပည့်တို့ပြီးမှာမဆာလာဒုက
အလိုရရင်ကျွန်တော်ကျွန်တော်ကျွန်တော်ပြီးနေတော့ဒီထဲမှာရှိဘူးတို့ကြောင်းတဲ့တော့ကနေဘုံစံတယ်ဘုံစံ6တော့ကတက်ရဝဲဘူးရတာလေအဲ့ဒါနဲ့တော်တော်ကြီးမလို့အပ်တဲ့အရာတင်တဲ့ခါကျတော့ဟိုဥတော်တင်မနာလို့ရှိအခုဘာလဲနည်းနည်းတင်တယ်တင်တော့ကိုမမိပါဘူးအဲ့စနစ်ကဖယ်တယ်လို့အင်းအဲ့စနစ်လို့ခေါ်လို့ရမယ်ဒါနဲ့ဘယ်သူမှတော့ခေါ်ပါဘူးအဲ့ဒါခုရဲ့ဘာမှဆုံးနာမည်သက်တဲ့ဖယ်တယ်ပင်ရဲ့စနစ်နော်အဲ့ဒါကိုစနစ်မှာမှာပင်နဲ့ပင်ညာပင်နဲ့ရဖယ်တယ်ပင်ရဲ့စနစ်ကဲဆိုတော့ဒီကအေးရတယ်အန်ဒီအစီတော့ငွေ30နီမြားဆိုတာဘာ ਈ ဖြစ်မလဲရောက်တော့မယ်လေဒီဘက်ပြောမလားဟုတ်ဖြစ်ပါအဲ့ဒါငါရင်ဇာမဲမကြောက်ဘူးငါရင်ကိုအရင်ယူလည်းမခံရဘူးကိုထင်တာပြောတော့ဘောထင်တာလည်းမတူရင်မတူတဲ့အကြောင်းပြောပြန်ပြန်ချင်းပြန်ပါဘောမပြိုင်တော့၃တန်းရှိတယ်စင်နေတော့လေငါအကန့်ရှိတယ်ငါတန်းရှိတယ်အဲ့ကဲဒီဖွဲ့ဒီဘာမဖြစ်နိုင်အဖြစ်ဖြစ်ဖြစ်ပါဖြစ်ပြောပါဖြစ်နိုင်မလားဒီဖွဲ့ဒီကောအော်ဗီဗီဘယ်လိုပဲဆိုတော့လာမလိုအပ်တဲ့အားကိုရှောက်ဝင်ထားတာကျောင်းသားဖြစ်ပြီးတော့ဂျင်းကိုဂျင်းကိုတိုင်းမို့ဝေဖို့တဲ့ဒီနေ့ကျေပါကျောင်းသားဖြစ်တဲ့အရာကိုကျောင်းရတာကိုဝေမိန်နေတယ်လို့တဲ့ဟာပဲမနေကွာကျောင်းသားဆိုတော့ဘယ်တော့ပြောတာကွာ85မှာ80ရတယ်ဘာကြောင့်လဲဆိုရင်ဒီနေရာမှာဒါနဲ့ဆက်ဖို့ရမဆက်ဖြစ်သေးတာလားဘာရှိတယ်ဆိုလို့ချင်းတိုင်းဘာလဲဒီပေါ်ရတယ်တရားပြောဦးအဲ့ဒါလို့ဒီဟာဒီဟာလို့ပြောမဆောင်ပဲမဆောင်ခဏတန်ထားလိုက်ဖတ်လိုက်ဒူချင်းနိုင်တော့နံပါတ်10ကိုဖတ်ပြပါဒူချင်းနိုင်ကိုဝယ်ပါနဲ့ဒူအန်နာဝယ်ပါဈေးချော်တိုင်းလည်းဝယ်ပါအေးသူကဦးမတူဦးမဖတ်ပြသေးလေနဲ့အဲ့ဒါကိုသူကဖတ်မိတယ်ဆိုတော့ဦးကဘာပြောလဲကျန်တာမစားနေရပါဘူးဒီအောင်လေးစားဖတ်ပါတဲ့ဦးပြောတယ်နော်အဲ့အဲ့ရကိုသူကဖတ်တယ်လေကောင်းကောင်းမမိတော့ဖြစ်နေအဲ့တော့ဒီအရာဘာလို့ဟိုအခြေသွင်းပြောမလဲဆိုအခြေသွင်းတော့ပြောစရာသိမလို့တော့ဒါဆိုပြည့်စုံတာရှိအဲ့တခုပြောပြမယ်ဟောဒီအရာကိုဥကတားလို့တမီးလို့ပို့ချပေးတယ်ဒါဥမိသားစုမှာသုံးသလားအဲ့လိုချက်သုံးသလားလို့မေးမချက်သုံးနိုင်ဘူးဥတို့ကောင်းလို့တားလို့လည်းကောင်းပါစေဆိုတာမမဟုတ်ဘူးဥတို့လည်းမကောင်းသေးဘူးဒါပေမဲ့ဒီလိုတို့ကကောင်းတယ်ဆိုမှပြတယ်။တချို့ကပြောတယ်ဆရာကကျွန်တော်တို့ကိုတင်ပေးတယ်ဆရာကဘယ်တော့တတ်တယ်လဲ။အဲဆိုတဲ့ပုံစံမျိုးပေါ့။အဲ့လိုမျိုးမျိုးတတ်တယ်။ဥကကောင်းလို့ပြောတာကိုတမီးတို့သားတို့တမီးတို့ကောင်းစေချင်လို့စေတနာနဲ့ပြောတယ်နော်။ဟိုဥမိသားစုနဲ့ပြောမယ်။အဲတာကျောင်းခိုင်လို့ဒွန်းခိုင်လည်းပြောပြတယ်နော်။ဒီနေ့တိုင်းပြောပြတယ်။အာပြီးခဲ့တဲ့တော့တော့ငါးနှစ်လောက်ပါခကြီးကလက်ခကြီးနိုင်ရရလည်းမဟုတ်ဘူးကြောင်းနေတားနာတယ်ဆိုမှဟွာသူကသိရုံနဲ့သူအကျဉ်းနဲ့နိုင်တယ်မကျဉ်းနိုင်တဲ့ခါကျတော့စေခံပြတယ်အပီးစီးရဲ့တမန်ရိုက်တယ်ပုံလုံးလုံးတဲ့ခါကျတော့အဲဒီတော့တော့3000လောက်ပုံတယ်အဲ့တော့ဒေါ်လာကအဒေါ်လာအထောက်အပံ့ရှိတယ်အာမတာမြင့်ချင်တဲ့ဆိုတော့ပုံမှာတော့ပိုက်ဆံပုံနေတော့ပြောတယ်ဒါပေမဲ့အဲ့လေဒီအဖေဆိုတော့သူကအဖေပိုက်ဆံတဲ့ကျွန်တော်ဘယ်သူကိုချစ်တော့ဆိုပြေးလိုက်ရဲ့အဲ့ဒါတော့သူပြောချင်တဲ့စကားကိုသူကကြည့်စီစီတဲ့အရာကိုခိုင်းတဲ့တို့မရဘူးအဲ့ပြီးတော့တခါချီးတယ်ပြီးခဲ့တဲ့ငလာတော့ငလာလာပဲဖြစ်နေတယ်သူတကယ်ချင်းတော့မမိဘူးသူတို့ဘရင်းတန်ဟိုဟာလွယ်တဲ့အချိန်တော့မလေသူ6လဲပြီးတော့လက်နဲ့6မီရဲ့နဲ့ကြည့်လိုက်လက်ကနာသွားတယ်နာတော့သွားစဉ်းစားပြချင်တာဒါနေလိုက်လဲစင်ပြေတယ်နော်လို့ဆိုအဲ့မှာဦးကိုဦးပြောခဲ့တဲ့လူမရှိဘူးမရှိတဲ့ခါကျတော့ဦးကကိုယ်ဆိုင်မှာ
အလုပ်သမားတွေအယောက်20 30လောက်ထဲအောင်ဘယ်တော့မှမလုပ်ဆိုဘယ်လိုလုပ်လဲဒါပေမဲ့ကိုယ်မှရှိတဲ့တားကြီးယောက်ျားတို့ကမနိုင်ဘူးဖြစ်နေတာဟုတ်မှာပါနော်တားသမီးတို့လည်းမိဘမနိုင်ဘူးဟုတ်လားအဲ့လိုဖြစ်တော့သူက family ကိုပြတယ်အင်းဒီစကားကိုတရတဲ့ဒါကြောင့်ဖမီးရအောင်ပေါ့ပါပါလားတောက်တော့အဲ့တော့ဒီမလိုတော့ပါအောင်ဆုံးမအဲ့ဆီယမလေးလေးတော့ပြေးအဲ့ဒီပြန်သွားပြီးတော့သူကစိတ်ထဲမှာမကျေနပ်နိုင်ဘူးသူ့ကိုစိတ်ထမ်းပြပြီးကိုလက်မှရိုင်းမှပတိစီမဆိုတဲ့ပုံစံမျိုးသူ့စိတ်ထဲမှာရှိတယ်စိတ်နေတာကြတော့တော့မင်းတော့လည်းတန်နာတယ်ပဲအဲ့ဒါမင်းပြောတဲ့ခါကျတော့ငါသိလိုက်တယ်ဟာဒါတော့ပတိစီမရတယ်ဟုတ်လားအနာရဲ့ပတိစီမရတယ်ဆိုတဲ့ခါကျတော့ဟုတ်လားမလဲရှင်းဟုတ်ပါလားရှင်းသွားတဲ့အခါကျတော့အဲဒီချာကြည့်ပြတဲ့မရိုက်ပြတဲ့ပတိစီပြတဲ့အမှတော့မဖြစ်ဘူးလက်မရိုက်တယ်ကောနော်ဘယ်လိုဖြစ်နာလဲဆိုတော့ခါကျတော့အပြိတော့အခါပြန်ဖြစ်သေးတယ်တပတ်ကျော်လောက်ပဲရှိသေးတယ်နော်ခြေတော့ဖြစ်တယ်ဒါလည်းအတန်းနာဖြစ်တယ်ခြေတော့ဖြစ်တဲ့ခါကျတော့ဒါတော့ပြိုတော့ချက်နေတယ်ဟေးငါကျော်ပါအောင်ဖြစ်ဆိုတော့ဟာငါကျော်အောင်ဆိုတော့ဖြစ်တယ်ငါကျော်တော့အဲ့ချိန်ကျတော့လေရတော့မလဲသူကလည်းစစ်ကိုတောင်းရတာစစ်ကိုတောင်းလေဆိုတော့ညာနေဆောင်တော့ခမရတို့ဒီမှာထိခိုက်ဟိုဟာအဲ့ဒီအကျော်တော့ဘောလို့အကျော်ထိခိုက်ရင်ဘယ်လိုဘယ်လိုနေနိုင်လဲဆိုတော့တောင်းတယ်လဲဆိုတော့သူ့ညတကယ်တော့ဟိုမမေးလဲဒါပေမဲ့အဲ့ဒီအရာကိုစစ်ကိုတောင်းတာပြည့်ရဲ့ဟာဘောဒီကစားကြင်အဖြစ်ပါလားအပြည့်ရောက်တော့ရဲ့အပြည့်ကဆင်းရဲပတ်စံမပုံစေချင်ဘူးဆိုတဲ့ပုံစံမျိုးပဲတော့ပြင်မှာဆိုလို့အဲ့ဒီနေဆောင်တယ်လို့ဘူးဒီတော့ဟုတ်တယ်ဟာငါတို့ဒီမှာဖြစ်တဲ့ဒရိုင်းကိုလူခေါ်တော့အဲဒေါက်တာရောင်ရဲ့အတင်းတင်းလာလို့လူခေါ်ဆိုင်ရုပ်နဲ့ပါဒီမှာဟိုကအဲ့ဒီပြေပြေနားကနေတယ်တော့ဒီတန်းကျင်တာမျိုးတော့ဘူးမဲသူလက်တနေလိုက်လို့လေသာပြစ်ကြတယ်ကွာသူလက်ဆေးဖြစ်တယ်ဆိုတော့ဒါတော့ဒီလိုကဝေးတဲ့ချိန်မှာငေါက်တဲ့ဆက်ထိုးဝေးတယ်သူတို့ကျတော့ခြေအဆာပြီးဝေးလာတဲ့လူတွေကမိကတည်းကသူလက်ကဆေးဖြစ်တယ်ကွာသူကအဲ့လိုဖြစ်တယ်အဲ့လိုဖြစ်တော့အဲတော့အဲ့ဒီဝင်ထဲဝင်သွားအောင်ကွာနော်ဒီကဒိတ်ကိုအကိစ္စအောင်ချက်အောင်မလို့အတားလေးလည်းပြီးတယ်ပြီးတဲ့ခါကျတော့အားမအောင်လို့အိမ်ထောက်နေတဲ့စီမီသွားတယ်ဆိုတော့ကကြတော့တအားတော့မလိုက်ချင်လိုက်ချင်တယ်ဟဲ့တဲ့တဲ့ကကြတော့အများတယောက်ကိုကျွန်တော်အိမ်လည်းမတိပြလိုက်ရအောင်ဆိုပြီးတော့လိုက်တယ်တွေးရှိသွားတော့ကံတော့နေဘောပါတခါလေးဘောမနဲ့တွေးဖြစ်တယ်ဒီတော့ကြားတယ်အားအဲ့မှာမြင်းဆရာမလို့တဲ့စကားလေးလည်းပြေးလိုက်တယ်ဒီပုံဒါကြောင့်လည်းတအားကအဲ့ထဲကိုစိတ်လို့မဆိုစိတ်လို့ဝင်သွားအောင်အားအကြောင်းကြည့်ရှိအောင်ဆိုတော့ကကြတော့အလူပေါ်အလူပေါ်ကအဲ့လိုလေဟိုခြေတော်ပြစ်တာတော့ဘာလို့နေဘူးသလားအပေါ်ပေါ်ပြောင်းဘူးသလားဘာညာမေးလဲဟာနေလုံးလုံးနဲ့အဲ့လိုစီစီကပွဲဟိုကစားပွဲလုပ်ရင်အဲ့မှာမုန်းတော့ထိုင်နေတယ်ဘာလို့ပွဲမှာပါရှိတယ်ဟိုအဲ့တဲ့ဒီလူကျော်ပြတဲ့ရှိတယ်ဘာလို့မတော့ဘူးတော့ကလတဲ့မှာရရှိအဲ့လိုပုံစံမျိုးနဲ့အားဟိုမှာဘာမှလည်းတော့နိုင်ချစ်တဲ့တတိကိုအိမ်နိုင်တယ်။ဒါပေမဲ့ဆရာကြီးအောက်မိုင်ဆောက်ခိုင်းတယ်။အဲ့ဒါနဲ့ဘာလဲဒီဖြည်းဖြည်းပါးစံကြော်သွားတယ်။ကြော်သွားတယ်။အဲ့ကကြတော့ဆိုလိုချင်တာကဘာလို့ဖြစ်တယ်။ညီငယ်တို့ဘဝမှာဘာလို့ဒီလိုဘဝမှာအဲ့လိုအများကြုံတယ်။အဲ့ကကြတော့ဘာလို့ဘဝတိုင်းဆိုရှင်းဟောင်းပါတော့ငွေတောင်းတယ်နပလောကဒီဘာမှမလုပ်တော့လက်ကိုဒီလိုအပ်တယ်လို့ရတယ်အဆိုးရတဲ့ကြတော့အခုကဒီနေ့ညနေပိုင်းဖြစ်တော့နေတယ်နောက်နေ့နေတယ်နောက်ဒီကြတော့လက်သွားလိုက်တယ်အေးအဲ့ဒါနဲ့တော်တော့မိတင်တယ်ပြောတာနဲ့သူကဖတ်သွားခြင်းသေးတယ်ဘာလို့လဲဆိုတော့
င်္ဂါပြည့်ကြတယ်နော်ပြီးတော့ခဏနေအဲ့ဒါကြည့်တော့ပဲအဲသားတို့ဒီလိုနဲ့နိုင်တော့ဆရာမရှိဘူးဥပမာသားတယောက်ရှိတယ်သူတည်းလည်းနိုင်ဘူးနော်ထပ်နိုင်ထပ်နိုင်မယ်ဆိုအဲ့ဒါတော့ဒီချပြောရတယ်ငါထောက်ငါထောက်မှာတော့ဒီဖုံးကိုလဲခြင်းဟောတာအစ်လဲခြင်းလဲခြင်းတဲ့ကောင်အာသားဒီချိန်မှာဘိုးတို့ကဒီချိန်မှာဘာမှမဆိုရေးချင်တယ်ငါဆောက်ပါဘူးကိုယ်တော့ပေါ်လာတော့တော်လာတော့ဆောင်ဖို့နဲ့အတူအချင်းပါ။ဘုံတော်ကြီးပါတတ်တယ်ဆိုတော့ကိုတော့ပထောက်။ငါးတိတ်နဲ့ရပြီပါ။ဟုတ်ဆင်းငါးတိတ်တော့ဖြစ်နေတယ်။အဲ့တော့ခဏလေးဆောက်ပါဦးနော်။ဒီမိကစားစင်ပြီးသွားရင်ဘောကလဲလဲလုံးပြီးစားစင်ပြီးသွားရင်ဇေလုံးပြီးစားစင်ပြီးသွားရင်အိုက်ဖုန်းဝင်နေတယ်။အိုက်ဖုန်းဘောတက်မြင်ဆုံးဝင်နေတယ်နော်။အဲ့လိုပြောတဲ့ခါကျတော့ရသွားတယ်ရတာပါလေ။အဲအဲ့လိုပုံစံမျိုး ông cũng đâu dài đấy, cứ là bố mẹ mày đi à? Tao rồi tụi mày rồi lại ở đâu chơi? Tao xuống mẹ là tao mà mẹ là đấy, rồi thằng nào còn mẹ rồi quá. Cái bữa nay tụi nó chơi này thằng nào cả đi tiếng chửi đòn, ai còn mà mà đấy? Tao mà đang mua đi không? Tao không có đấy, bố tao xuống đấy mua đi, bây giờ tao lên mua đi, chơi cái đó nó xuống chơi rồi, အဲ့တော့ကျင်းတယ်မာပေးလိုက်ရတယ်ဒေးတင်းရှင်းတော့ဟိုမာခါလာ20လောက်ရှိတယ်ဒီမြောက်ဘူးအဲ့လိုမျိုးပေါ့နော်အခုဟိုတော်တော်များများလူငယ်တွေအာဟိုဘာပါလိသွားစလို့ brand နဲ့သွားတယ် brand နဲ့သွားတဲ့ကတော့ငါတို့ဘာပါပြ brand တော့ဟာ75% brand တော့ပဲဖြစ်နေတယ်မသက်ရှာလေးရ brand အပြည့်ဆုံးပဲဖြစ်အပြည့်ဟောမဖြစ်နိုင်ဘူးဒါပေမဲ့ဈေးမှာတော့ဈေးမှာတော့ပုံခိုက်တယ်နော်ဈေးမှာတော့အကောင်စားဈေးတောင်းပြီးတော့တကယ်ပစ္စည်းအပေါ်ဒီမှာတော့ 70% လောက်ဖြစ်ဖြစ်နေတယ်အဲဒါကြောင့်ဘာလို့ဒီလိုဖြစ်လဲဘာမဆိုဝယ်မယ်ချမ်းမယ်ဆိုရင်မိဘရဲ့ဟိုမိဘရဲ့ချီနေတဲ့ကြီးကြီးမှပူဆာတာကောင်းတယ်နော်ဟုတ်ပြီဟုတ်ပြီဒီကောင်းကောင်းကိုမနာတော့ပြည့်တဲ့ပါပါလေကျေးဇူးတင်ပါတယ်။ဒါဆိုရင်စီးပွားရေးကိုရွေးတော့ပါ။ဟာ။ကိုရရောင်းလဲစီးပွားရေးစီးပွားရေးတော့ဘာရွေးရမလဲ။အဲ့လိုရွေးစရာရှိတယ်။ဒါဆိုရင်ဒီကတဖြေပါလေဒီကတော့တော့ဖြစ်တယ်နော်ဒီကတော့စီးပွားရေးပေးတာဘလို့ရွေးတော့ပါဆိုတာဘာလေးဖြစ်နေလဲ။တရားချက်ကတော့အများကြီးပဲဒါပေမဲ့အဲ့တိုက်ချက်တော့အချက်ဆိုတာအားလုံးနဲ့အုံလုံးနဲ့ပြောနိုင်တယ်ဒါကသိနေတယ်ဟောဟုတ်လားဆယ်မိနစ်ကျတော့ငါတို့ကဒီကနေကဒီဘက်ပြောမလားဒီဘက်ဒီပွဲကိုအရေးတော်ပါဝန်တယ်တယ်လောက်တယ်ဒီဘက်ကလို့လေမားရလဲပါဘူးကွာရှေ့ကပို့ချာပြေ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 ာတော့မှအင်္ဂါဆိုစေလို့ရေလို့နော်တတိယရဲ့အိုင်ဒီယာလို့နော်ကဲကဲကဲဒီထွက်မလဲမားရလဲဘာမဖြစ်ဘူးတော့ပြောမားမားလည်းကိစ္စမရှိဘူးဟိုမားလိုက်ကြလဲအကြောင်းမရှိဘူးအဲ့ဒီကဟိုတော့မားနေနေရာမှာ90ရာခိုင်နှုန်းမားနေရာရဲ့80ရာခိုင်နှုန်းမားနေရာရဲ့ရာခိုင်နှုန်းမားနေရာရဲ့20ရာခိုင်နှုန်းမားနေရာရဲ့ရှိဘူးမကတော့ဘလို့မလဲဒီဘက်ကပြောမလားဒီတော့မပေါ ông đốt nó thế nào ရပြီအဲဒီဘက်လာမှာဟုတ်ပါရှင်ထားတဲ့တကူကိုကျွန်တော်ဘုံလည်းတော့ချတော့မှာအာဒီညက်အတွက်သူပြစီလို့ဖြစ်နေစီပွားရေးရေးတော်ရေးကိုတင်ချင်ပါရှင်ဝန်တာလေကျေးဇူးတင်တယ်ဒါပေမဲ့လည်းသူကဟိုဘောင်းစင်ကိုပိတ်ထားမထောက်ဘူးလေဘောင်းစင်ကိုလည်းမနိုင်တော့မယ်အခုကစီပွားရေးရွေးရမှာပြောတာခြေသားနဲ့ပိုင်းကိုတော်ပြောတာမဟုတ်ပါဘူးတဲ့ဘောင်းစင်တွေတော့ဝဲသွားတယ်ဒါပေမဲ့အခုလိုဖြည့်ရတဲ့တတိယချီးကျူးရတယ်နော်စီးပွားရေးကိုရွေးရတယ်ရွေးရမယ်ဆိုတော့စီးပွားရေးဆိုတဲ့နေရာမှာရွေးဆိုတဲ့နေရာမှာ
ောက်ပြောတယ်ကိုရရောက်တဲ့လူတွေစီပေါ်ရေသူကကိုသိန်းရောက်တဲ့လူတွေစီပေါ်ရေကိုဆရာမကြီးကဒီမှာကြောင်းထောင်းတယ်ဒါလည်းစီပေါ်ရေစီပေါ်ရေဆိုတဲ့နေရာမှာဟိုတဘောရပိဆိုင်လည်းစီပေါ်ရေအော်ညအကြီးတွေဖိတ်ရောက်တဲ့လူတွေစီပေါ်ရေပါမနေ့ခင်းရောက်တဲ့လူတွေစီပေါ်ရေပါဒါပေမဲ့အဲ့ချိန်မှာဟိုဥလို့ကျင်တာကတော့ဘာလို့ကျင်တာလဲဆိုရင်ဥစုလို့ကျင်တာဘာလို့ဆိုလို့ကျင်တာလဲဆိုတော့စီပေါ်ရေကလူလိုက်လူလိုက်လုပ်တယ်ဒါပေမဲ့စီပေါ်ရေလို့လည်းသို့တော့ပြောတယ်လို့မစားတော့မတော့တော့ပြောနေမှလည်းဘူးတော့အတိတ်ကဘုတ်ကြီးလားအဲ့မှာမလို့မလို့ပေါ့ကောင်ဆိုတဲ့စီပေါ်ရေလည်းပါရှိဟုတ်တယ်နော်ဒါနဲ့အချိန်ကပြင်ကြပဲခဏလေးတော့ပဲအဲဒီလေဟိုတိုင်းမောပါတဲ့ဘောဆိုင်ရဲ့အလုပ်လေးပုံပဲနေတယ်။ဒီလေအလုပ်တော့ရတယ်စီပွားရေးရှိတယ်။အဲအဲ့တော့အဲ့ညမှာဆိုကြပါဆိုအခုဥလို့ကြတော့တပ်စီရောက်တယ်။တပ်စီရောက်တော့အမေရိကန်မတန်ပေါ်မှာဆိုရင်ဘုနိုင်ခင်းနိုင်ပေါ့ဘုနိုင်မှာစရောင်းမယ်ငါးနိုင်သိမ့်မယ်။ငါးနိုင်သိမ့်လဲဆိုတော့ဟောအချက်သူဒီချင်းကနည်းတော့ဒီချင်းကနေရတဲ့ကတော့ဒီကတာဒါပေမဲ့အဲ့ဒီမှာဝီဒီယိုရောအကြည့်အောင်ဒီမြာဆရာတော်တော်ကစူပါမန်လာအကြည့်အကြည့်တကြည့်နေရမှာဒီဆိုကြပါလို့ပြင်မှာဘူးလို့ကတပူရောက်တယ်ချွတ်လေးပေးဆိုင်ရောပေးဆိုင်နေပေးရောတူတော့ခမင်းဆိုင်ခမင်းရောတယ်အချွတ်အရင်ရောက်တယ်အေးဒီပေးရောက်တဲ့လူပြောတယ်ကျွန်တော်လည်းခမင်းဆိုင်ကမှပြောတယ်ဘူးလို့ကคนน่ะไปแล้วคนไหนก็สิได้แล้วไปไหนสิงาไหนงาไหนก็สิเต็งเต็งเลยอ่ะอยู่ที่เชียงอันเนี่ยแหละครับเจ้าบ่โคโคโคมาเชียงเนี่ยปู่ย่าเออสุเปลี่ยนเปลี่ยนตะกุเปลี่ยนโดมเนี่ยทําเหมือนกันดีเฉยมาတော့เจอรู้รายงานเยอะตะกุเจ้าหมดรู้เฉิงกันๆเนี่ยน้องอ่ะแล้วก็พอเองรายงานเยอะป้องแค่เฉิงส่วนอีกโหตลอดตลอดลงป้องแค่เฉิงส่วนစေနိုင်လောက်ထိတော့တယ်ခမင်းဆိုင်ကြီးစဖြစ်ဖြစ်ဒီပိဆိုင်ကြီးဖြစ်ပါတော့စေနိုင်လောက်ထိထိုင်တဲ့ကတော့ဆိုင်ရှင်ကဒီဆိုင်ထိုင်တဲ့ကစားမပြန်ပြီးမှသွားဆိုင်သိမ်းမှာဆိုင်သိမ်းမှာလည်းသူတို့ဟိုတင်းကြတယ်တင်းအဲ့ဒီမှာသူတို့အိပ်ဖို့လို့ဆိုတဲ့အခါကျတော့သူက7နာရီ7နာရီလောက်ထိတော့အချိန်ကပုံသွားတယ်ပေါ့နော်ညမနေ့ကလည်းသမင်းရောက်လိုက်လို့ဆိုရင်9နာရီလောက်မှာပုံစိမ့်နေတော့ဝယ်မယ်တော့ဝယ်ပြီအဲ့ဒီမဲ့တေချာစိတ်ကြောမယ်ခုနိုင်ခွဲတော့စင်ချိုးစားပြီလက်စားလို့လက်စားတဲ့ခါကျတော့ဒီချင်းကညားတယ်မနေ့ခုနိုင်ရှင်းနေရဲ့ဆောင်ညဆင်းနေလောက်တိပြီးပါလားတော့ရတယ်ဆိုရင်ဒီလိုကတော့အခုကသားတို့သမီးတို့ကဒီညားမှာဆိုရင်လုပ်ငန်းလည်းမစသေးဘူးဆိုတဲ့ခါကျတော့လုပ်ငန်းလုပ်မယ်ဆိုရင်လုပ်ငန်းစတဲ့လုပ်မယ်ဆိုရင်ဘယ်လုပ်ငန်းကတော့ဖြစ်စီပွားရေးစောင့်နေနေလုံလောက်နိုင်နေဒူတီချိန်ကဘယ်လောက်ဆက်တင်ပေါ့နော်အပြီးတော့ဘယ်လုပ်ငန်းကဖြစ်လဲအဓိကတော့ကျွန်တော်ကိုကျွမ်းကျင်တဲ့လုပ်ငန်းဖြစ်ပေါ်လာတဲ့အခြေအနေကြီးတယ်ဘာကြောင့်လဲဆိုတော့အလေလွတ်နေသွားတာပေါ့နော်တိတ်မတင်အောင်ကိုတထားပြီးသားနေထပ်တင်မှလည်းဆိုဖြစ်မြောက်တော့လွယ်လေးမကျွမ်းကျင်တဲ့လုပ်ငန်းမရင်းနှီးမှုတဲ့လုပ်ငန်းလုပ်မယ်ဆိုရင်အကုန်လုံးမစားပြင်းတဲ့ခါကျတော့အဲ့ငါဟိုအစီအစဉ်ကအစင့်ထိရဖို့ရမယ်အချိန်လက်ကြရတယ်ငွေရင်းနီးလုံလုံလောက်လောက်မရှိတဲ့လူဆိုရင်အဲ့ညာမှာဟိုဘွားလုံလုံရလုံလုံနဲ့ပြတ်သွားတယ်နာမည်ရတဲ့အစင့်မရောက်ဘူးမရောက်ပဲနဲ့ပေါ့နော်ပြတ်သွားတယ်ဘယ်အောင်ဆိုတာနာမည်ရဖို့ဆိုတာကလွယ်တဲ့အလုပ်အချိန်ယူရတယ်နော်ဒီအဲ့တော့ကြောင်ဟိုအလုပ်ဆိုတော့အဲစီပွားရေးကိုရွေးတော့ပါနော်အဲ့ပြီးတော့ဒါပဲဖြစ်ဖြစ်နည်းနည်းတော့1မိနစ်လောက်တော့ပိုးမယ်အချိန်ဟွာမင်းရသေးတဲ့မြင့်နှစ်ကောင်နဲ့ရပြီးသားမြင့်တစ်ကောင်ဘယ်ဟာပိုရေးကြီးလဲအဲ့ဒီဒီချက်ဖြစ်ရပြီးသားမြင့်တစ်ကောင်နဲ့မရသေးတဲ့မြင့်နှစ်ကောင်ကပြာရကိုအရေးကြီးတယ်။ပြာရကအေးဒီကပိတာနဲ့တောင်အရေးကြီးတယ်။ပြာရမင်းတော်ကိုလို့ပြောရတာ။ဒါပေမဲ့လည်းလားလွယ်တယ်လေနော်။အဲ့ဒီအကြောင်းကိုလည်းမပြောရင်ခါခါကြရင်စစ်ကဒီမှာရှိသေးတာကိုဟို
จีฮะตัวเราไม่คิดเลยพวกมาเรียนดีชาพวกไปที่อ่ะเนาะแม้ผมไม่ได้ทาดีจูบชีดีเนาะมาตามตรงนี้เนี่ยเขาก็โดนได้กูว่าได้กระทบยาเนี่ยสิป่ะเนี่ยไหนจะล่ะเนี่ยก็โอเคอ่ะโอเคเนี่ยโอเคจ้าแต่ไม่จ้าเนี่ยตัวไม่ดีดีพี่เนี่ยพี่ไหนเนี่ยพี่อะไรทับแต่ไหนเนี่ยไอ้เงี้ยตะกอพ่อมาตู้นี่ก่อนสิถ้าทับจริงไอ้จับพี่ตาอย่าพี่ตาเนี่ยกูตอกไอ้แท้มาแท้ไปเนี่ยเนาะไอ้แท้มาแท้ได้ไปเนี่ยตะช่างเนี่ยกูไล่ไปดิสู้กูว่าแล้วอย่าบอกเอาเตช่างปิดออกเลยที่ขึ้นมาที่มาที่แล้วเตจ่าขึ้นมาจ่ามากูไอ้จับพี่ตาเอาอย่าพี่ตาเนี่ยตะกอเตช่างทับทับเยอะขนาดจ่าถึงจะได้อาภัพอยู่ไล่เก็บถ้าเราสู้เยอะนะว่าเราดูได้ขนาดไหนที่ขาดกันใจผู้สมัครชีวิตชีวิตาสิ่งอยู่จะรอตามมาไม่ชีวิตน้ำเหลวไม่ทิ้งได้ไม่ทิ้งได้ไหมชาวเวชชาวบินได้ท่าชาวเวชได้ท่าสวยสวยไอ้ก้องเนี่ยไอ้ก้องเนี่ยท่าก้องเนี่ยท่านี่ดูตัวตุ้งตัวตุ้งขาดจะรอไอ้ลาวูยาพี่ตาเงี้ยจะก้องเนี่ยมียาดีเลยเงี้ยจะก้องဆိုရှိရွေးခိုင်းတယ်ရာပြည်တန်းနဲ့သက်ပါပါသူအရေးကြီးတယ်ဒီမှာတော့အရေးကြီးတယ်လို့ဖြေတော်ပါလာပြီเนาะသူကဆိုင်ရေးဟာဆာစီတဲ့လူမှာပါမှန်တယ်ခဲ့တော့ဒါအရေးကြီးတယ်လေလို့ရေးမေးရမှာဒီကဖြေတော်အပေလေးပြသွားတယ်ဒါမှမတ်တရားပါတော့မတ်တရားပုတ်ကြီးချက်ဝါနိုင်ဆုံးဖတ်တယ်ဖတ်တယ်ဒါကဒီလိုလည်းညီလာနော်နံပါတ်5သားနံပါတ်ဘယ်လောက်ရောက်ဘယ်လောက်ကျန်နေတာလဲသွားအဘက်ကချုပ်ဆုံးကြောက်ပဲအဲအဲ့ဒါဆိုရင်နောက်ဆုံးမှာဗာရေးထားတယ मैं ये करेगा के लिए सामने पे आने के लिए हार वो लूला पाई माले सामने आने लूला पाई माले सामने गेरे रे सामने आने लूला पाई माले आने लो लूजीता माले आने लूगे पाई हो क्ले पाई क्ले बो आयो लूगे पाई हो लूला पाई हो लूजी पाई हो सामने सत्सत आने की हार तीन तो वा बोवा उकाउ ने जो रे आ मा फिचे ने छिन ने ဆံမပွဲဆိုတဲ့တို့ရဲ့ဟာစိန်ခေါ်မှုကိုအမြဲအောင်အောင်မြင်မြင်ဖြတ်တန်းချင်တယ်ဟုတ်လားအဲ့ဒါကပထမဆုံးအနေနဲ့သွားတူရယ်ပထမဆုံးစိတ်ထားပေါ်ရမှာနော်စိတ်ထားပေါ်ပြီးအဲ့ဆံပွဲအောင်တဲ့ငယ်ငယ်ကလေးကဆံပွဲအောင်တဲ့ကလေးကအဲကြည့်လဲအောင်နေကြည့်အောင်တဲ့လူကအိုးဒီကြည့်ပေါ်ဆိုလဲအောင်နေအဲ့လိုဆံပွဲဆက်ဆက်အောင်တဲ့လူတယောက်ဟာတည်ရင်လဲပေါ်ကကူးကောင်းတယ်တို့ခရီးရန်လို့ဆိုနေပိုင်ရရောက်တယ်ပေါ့အဲ့လိုပါနော်အဲ့လိုတကြောင်ဟိုတားလို့သမီးတို့ဟိုတေးရင်တော်မှဘဝဖူးကောင်းကောင်းနဲ့နော်ငငယ်ကလေးကစာမေးပွဲအောင်လေတားသမီးဖြစ်ကြလို့အားလုံးဝမ်းကြီးချီးစားကြရအောင်နော်အဲ့မှာနောက်ဆုံးမှာတော့ဦးကစတောင်းပေးတယ်ဒါစတောင်းပေးတယ်လေဆိုတော့အခုဟောပြောနားဆင်ပြီးဒီရောက်တိုင်းကိုဝမ်းသာရဲအထက်အထက်ထက်ပါချင်များကိုတောင်းတာကြောင့်ညီများဘဝတက်စားမှာအောင်မြင်ခြင်းအသီးအပွင့်များဖြင့်ဝေဆွေစုခုနိုင်ကြပါစေဆုမွန်ကောင်းပေးပေးတယ်ကဲဆိုတော့ဆိုတော့ဒီကြီးစောတာနဲ့ပြန်ကြည့်ကြောက်တယ်ဆိုတော့လည်းဆက်တယ်ပြန်တိုင်းအားလည်းဒီကနေ့ပုံပြီးတော့ဆုံးဆုံးတာကတော့1 2 3